င်္ဂလာပါဇင်မိုးပညာဒါနမှကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာ Excel ဖိုင်ဖွင့်ပုံပိတ်နည်းနဲ့ဖိုင်သိမ်းပုံတွေကိုပြောပြသွားမှာဖြစ်ပါတယ်ကွန်ပျူတာမှာ Microsoft Office ကို install လုပ်ထားမယ်ဆိုရင် desktop ပေါ်မှာအခုလိုမျိုး Excel, Word အစရှိသဖြင့် shortcut လေးတွေကိုမြင်ရမှာဖြစ်ပါတယ် Excel shortcut လေးပုံကို double click နှိပ်ပြီး Excel application ကိုဖွင့်လို့ရပါတယ်အကယ်၍အခုလိုမျိုး desktop ပေါ်မှာ shortcut လေးတွေရှိမနေဘူးဆိုရင်ဘယ်ဘက်အောက်မှာရှိတဲ့ window mark ဘေးနားမှာရှိတဲ့ search box လေးထဲမှာ Excel လို့ရိုက်ထည့်ပြီးဖွင့်လို့လည်းရပါတယ် Excel app လေးပေါ်လာပြီဖြစ်တဲ့အတွက် Excel application ပေါ်ကို click နှိပ်ပါမယ်အခုလိုနည်းနဲ့လည်း Excel application ကိုဖွင့်လို့ရပါတယ်အခုက file အသစ်ကိုစောင့်မှာဖြစ်တဲ့အတွက် new မှာရှိတဲ့ blank workbook ကို click နှိပ်ပါမယ် Excel file တွေကိုဖွင့်လိုက်မယ်ဆိုရင်တွေ့ရမယ့်layout လေးဖြစ်ပါတယ် Excel file ဖွင့်ပြီးတော့ပိတ်နည်းလေးကတော့လွယ်ပါတယ်ညာဘက်အပေါ်ထောက်မှာရှိတဲ့ကြက်ခြေကလေးကို click နှိပ်လိုက်မယ်ဆိုရင် file လေးကပိတ်သွားမှာဖြစ်ပါတယ် Excel file save နည်းလေးနဲ့ပတ်သက်ပြီးပြောပြသွားမှာဖြစ်တဲ့အတွက်နောက်တစ်ခါ Excel ကိုပြန်ဖွင့်ပါမယ်ဖိုင်ကို save မလုပ်ခင်စာနဲ့ရေးပါမယ်အခုစာရေးထားတဲ့ ဖိုင်လေးကိုသိမ်းပါမယ်ဖိုင်တက်ထဲမှာရှိတဲ့ save တော့မဟုတ် save as ကိုနှိပ်ပြီးဖိုင်ကို save ပါမယ်ဖိုင်အသစ်တွေကိုသိမ်းတဲ့အခါမှာ save တော့မဟုတ် save as ကိုရွေးပြီးတော့သိမ်းလို့ရပါတယ်ရှိပြီးသားဖိုင်ကို edit လုပ်ပြီးသိမ်းနေတယ်ဆိုရင် save ကိုရွေးပါအကယ်၍ရှိပြီးသားဖိုင်ကို edit လုပ်ပြီးနောက်နာမည်အသစ်တစ်ခုအနေနဲ့သိမ်းနေတယ်ဆိုရင် save as ကိုရွေးပါအခုသိမ်းမှာကဖိုင်အသစ်ဖြစ်တဲ့အတွက်ကြိုက်နှစ်တရားကိုရွေးပြီးတော့သိမ်းလို့ရပါတယ် save as ကိုရွေးလိုက်ပါမယ် browse ကိုဖွင့်ပါကိုသိမ်းချင်တဲ့နေရာကိုရွေးပါမယ် desktop ပေါ်မှာသိမ်းချင်တဲ့အတွက် desktop ကိုရွေးပါမယ် file name နေရာမှာကိုသိမ်းမဲ့ file ရဲ့နာမည်ကိုရေးပါ Excel lesson ဆိုပြီးတော့နာမည်ပေးလိုက်ပါပြီပြီးရင် save ကိုနှိပ်ပါအဲ့ဒါဆိုရင် file လေးရဲ့နာမည်လေးက Excel lesson ဆိုပြီးတော့ပေါ်လာမှာဖြစ်ပါတယ် file လေးကိုပိတ်လိုက်ပါမယ်အဲ့ဒါဆိုရင် desktop ပေါ်မှာစောနကနာမည်ပေးထားတဲ့နာမည်လေးနဲ့ file လေးရှိနေမှာဖြစ်ပါတယ်အဲ့ file လေးကိုပြန်ဖွင့်မယ်အဲ့ဒါဆိုရင်စောနကရေးထားတဲ့စာရင်းနဲ့ file လေးပွင့်လာမှာဖြစ်ပါတယ်ဒါဆိုလို့ရှိရင် Excel file ဖွင့်ပုံပိတ်ပုံနဲ့ save လုပ်ပုံကိုသဘောပေါက်မယ်လို့ထင်ပါတယ် Excel ကိုအခြေခံကစပြီးလေ့လာခြင်းသူတွေအတွက်နောက်ပိုင်းမှာလည်း Excel ဗီဒီယိုတွေကိုသင်သွားမှာဖြစ်လို့ subscribe ကလေးကိုနှိပ်ထားမယ်ဆိုရင်နောက်ဗီဒီယိုတွေတင်တဲ့အခါ notification ဝင်မှာဖြစ်လို့မလွတ်တမ်းကြည့်လို့ရမှာဖြစ်ပါတယ်ဒီဗီဒီယိုလေးမှာပြောသွားတဲ့အကြောင်းအရာနဲ့ပတ်သက်ပြီးနားမလည်တာရှိရင်လည်း comment မှာမေးမြန်းနိုင်ပါတယ်ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်